exercise 10.2 ye number 2 ko set chi pi ba given a right triangle abc trigon downman trigon abc pi da de with angle c equal 90 degree down c niya ma 90 degree phit ni de and pi lo cos cosine a 5 by 13 lo pi da de cosine so de a chu di cha lo Determine the values of tangent A and sin A. Now, tangent A and sin A is tangent A is the triangle ABC. Angle C near ba 90 degree. 90 degree. No? Now, to a cos A ga 5 by 13 lu pi dar no? Mian hin sai now nisan now di taw ban ga na ne sa ra ga cos A le. ဒါကြောင့် A ရနေကြည့်မယ်မျက်ရင်းဆိုင် A ရနေကြည့်ရင်နီးစံနာက 5 တောင်းပန်ကဏက 13 နော် A ရနေကြည့်မယ်နီးစံနာက 5 တောင်းပန်ကဏက 13 ဒါပြီးသားလားနော်နောက် key တွေဘာကြောင့်ထည့်ပြီးရတာလဲဆိုတော့ဒီ tanwo တွေကဒါကိန်းတွေတန်ဖို့မဟုတ်အချိုးတွေဖြစ်တယ်အချိုးကိုပေးတာဒါတစ်ခုချင်းစီရဲ့အနာတနာချင်းစီကိုတည်တံပေးတာတော့မဟုတ်ဘူးအချိုးကိုပေးတာဖြစ်တယ်အဲ့တော့နောက်ပါဆရာတို့ကအဲ့ဒီ constant key တွေကိုမသိကိန်းကီတွေကိုထည့်ပြီးတော့နော် ဒါဆိုတော့ဒေါင်းဝင်ရတဲ့ကြည့်ရင်နီးစံနာက5k ဒီဒေါင်းဝင်ကဏက13k ဒါဆိုရင်ဒေါင်းဝင်ရတဲ့ကြည့်တဲ့မျက်ရှင်းဆိုင်နာ ကောဆိုပြောရတဲ့အတွက်နီးစံနာကိုဒီတောင်းပန်ကဏနဲ့စားတာဒါကြောင့် K ဒါ3ညဖြစ်လို့ရှိရင်ဒါတွေဒီရှိရဒီ72ဆက်3ဝင်9တွေအကုန်လုံးက3ညတွေဖြစ်ကုန်နေမှာเนาะဘာကို3ညကိုဘာနဲ့ဖြစ်ပြော 3ညမဖြစ်ရဘူးအဲ့လိုပြောတာเนาะပြီးတော့မှာ since angle c equal 90 degree angle c က90 degree ဖြစ်တော့ကြောင်းလာ ab² တောင်းပန်ကဏ9ဤနှစ်ထပ်ဒီ ac² plus bc² ကျန်တာနှစ်ဖက်ဤနှစ်ထပ်ကိန်းများပေါင်းခြင်းနဲ့ညီသည်ဒါပိုက်တာဂိုရက်သီယိုလား ab² က ဒါဆိုရင်ဒေါင်းဝင်ရတဲ့ကြည့်ရင်ဒီစနစ်72ဝင်9တွေအကုန်လုံးက3ညတွေဖြစ်ကုန်နေမှာเนาะဘာကို3ညကိုဘာနဲ့ဖြစ်ပြော 3ညတွေဖြစ်ကုန်နေမှာเนาะဘာကို3ညကိုဘာနဲ့ဖြစ်ပြော 3ညတွေဖြစ်ကုန်နေမှာเนาะဒါဆိုရင်ဒေါင်းဝင်ရတဲ့ကြည့်ရင်ဒီစနစ်72ဝင်9တွေအကုန်လုံးက3ညတွေဖြစ်ကုန်နေမှာเนาะဒါဆိုရင်ဒေါင်းဝင်ရတဲ့ကြည့်ရင်ဒီစနစ်72ဝင်9တွေအကုန်လုံးက3ညတွေဖြစ်ကုန်နေမှာเนาะဒါဆိုရင်ဒေါင်းဝင်ရတဲ့ကြည့်ရင်ဒီစနစ်72ဝင်9တွေအကုန်လုံးက3ညတွေဖြစ်ကုန်နေမှာเนาะဒါဆိုရင်ဒေါင်း